สิทธิ์อัญญิเจริสิยังมะกองเนี่ยเฉณีเป้ဖြစ်มั้ยสิทธิ์อัญญิเจกินกองเนี่ยเฉณีဖြစ်နိုင်တယ်สิทธิ์อัญญิเจสรว่าบาริแลสรว่าอุศีญญาสิญญาပြီးတော့အဲ့ဒီစိတ်ညစ်เจริကိုပေးရမယ်ပေးပြီးတဲ့အခါမှာပို့ပြီးတော့အယောင်တင်တဲ့သဘောပေါ့ဖះဩမာជីညွတ်ခြင်းဘောရနတိပါဝနာပွား တယ်ယဘောမှာအဝိစ္စပတာရတဝင်ချင်းညို့မှုဆိုတာဒါလည်းဓမ္မနုဒတိပါဝနာလို့ပြောနိုင်တယ်။တန်ခါဘောမှာတဝင်ယုံကြည်ခြင်းလို့ဆိုရဲအဝိစ္စပတာရတန်ခါနုဒတိ။အဲ့တော့သဝေထာကမ္မထာနေနဲ့စိတ်ကိုပို့ပြီးတော့အယောင်တောက်ပါသည်ထီအောင်လေ့ကျင့်တဲ့သဘောမျိုးမြတ်စွာဘုရားဟောတယ်။ဟောပြီးတဲ့အခါမှာ ဒီဘောရနဒတိဘာဝနာဓမ္မနဒတိဘာဝနာသံဃာနဒတိဘာဝနာနဲ့တော့ကိလေသာစိတ်ရဲ့အညစ်အကြေးတွေဟာညင်ဝတ်သွားယုံတာတတ်နိုင်တယ်အပြီးပယ်ဖြတ်ဖို့ဆိုတာမရှိဘူးအပြီးပယ်နှုတ်ဖို့ကြတော့မဲ့နဲ့မှဖြစ်တာအဲ့တော့မဲ့နဲ့ကလည်းပဲမဲ့ရဖို့ဆိုတာ ဘုရားနဒတိဘာဝနာတသက်နဲ့မရဘူးဘုရားနဒတိဘာဝနာကနေတဆင့်တက်ပြီးဝိပဿနာတရားထောက်ရအဲ့တော့အဲ့ဒီနေရာမှာမြတ်စွာဘုရားကဘုရားနဒတိဘာဝနာဓမ္မနဒတိဘာဝနာသံဃာနဒတိဘာဝနာဒီသုံးခုပြောပြီးတော့မဲ့နဲ့မတရားနဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့အကန့်အသတ်နဲ့ဖယ်ရှားဖို့မရှင်းပြီးတို့စိတ်ရဲ့အညစ်အကြေးတွေကင်းသွားတဲ့အခါမှာ ဝန္တာပီတိဖြစ်ဖို့ပီတိဖြစ်ရင်ဝန္တာမှုတွေဝမ်းမြောက်မှုတွေဖြစ်တယ်ဝမ်းမြောက်မှုဖြစ်ရင်ပီတိဖြစ်တယ်ပီတိဖြစ်ရင်စိတ်ကိုယ်ကကိုယ်စိတ်ငြိမ်းချမ်းတယ်ကိုယ်စိတ်ငြိမ်းချမ်းလို့ရှိရင်ချမ်းသာတယ်ချမ်းသာလို့ရှိရင်တမာရိရတယ်ဆိုတာအထီအောင်မြတ်စွာဘုရားရှင်းလင်းဟောကြပြီအဲ့ဒီနေရာလေးမှာ ဘုရားနဲ့သတိဘာဝနာကလည်းဝိပဿနာကုလို့ရတယ်ဓမ္မနဲ့သတိကနေပြီးတော့လည်းဝိပဿနာကုလို့ရတယ်။တန်ခါနဲ့သတိကလည်းဝိပဿနာကုလို့ရတယ်။ဒါပေမဲ့အဲ့ဒီနေရာမှာဝိပဿနာကုဖို့ကိုမြတ်စွာဘုရားမဟောသေးဘူး။မဟောဘဲနဲ့ပါဆက်ဟောတော့ဆိုမေတ္တာကရုဏာမုဒိတာဥပေက္ခာလို့ခေါ်တယ်။ဘာဝနာ 4မျိုးကိုဆက်ပြီးတော့ခေါ်တယ်အဲ့တော့ဘုရားနဒတိဓမ္မနဒတိသံဃာနဒတိကလည်းပဲတမထမေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာဥပေက္ခဘာဝနာလည်းတမထပဲတမထချင်းစင်နေစိတ်ရဲ့အညစ်အကြေးကိုပို့ပြီးတော့တန်းဆင်သွားအောင်ဒီပွားနည်းတွေကိုမြတ်စွာဘုရားဟောပြီးပြီးဆိုမှ ဝိပဿနာချင်းဆင်ကိုသွားလိုက်တာအထက်ကရာဖွင့်တဲ့အတိုင်းဆိုလို့ရှိရင်တော့စိတ်ရဲ့အညစ်အကြေးတွေကိုပယ်တယ်ဆိုတဲ့နေရာမှာစိတ်ရဲ့အညစ်အကြေးမောင်းအညစ်အကြေးဖြစ်နေတာကိုအညစ်အကြေးမှန်သိတယ်သိပြီးတော့ဖယ်တယ်လို့ဆိုတဲ့နေရာမှာသိတယ်ဆိုတာဘာနဲ့သိတာတော့ဆိုဝိပဿနာညာနဲ့သိတယ်လို့ပြောလို့ရတယ် တော်တော်သိတယ်ဆိုတဲ့စကားလုံးလေးတစ်လုံးနဲ့ပဲမြတ်စွာဘုရားဟောတာသိပြီးတော့ဝိဒိတ်တဝါပါစေတိသိပြီးတော့ပယ်တယ်လို့ဒီလောက်လေးပဲပြောတော့အဲ့တော့သိပြီးပယ်တာအဲ့ဒီနေရာလေးမှာလည်းဝိပဿနာပါတယ်လို့ဆိုအောင်ပါပြီးတော့ဝိပဿနာတရားထုတ်တဲ့အခါမှာပယ်တာဘာနဲ့ပယ်တော့ဆိုတက္ကရာဂမိမဲ့နဲ့ပယ်တယ်လို့အမြင့်ဆုံးကိုပြောလိုက်တာအဲ့တော့ မနေ့ကပြောရတဲ့အတိုင်းသောတပတိမက်နဲ့ပယ်ရတာရှိတယ်တဂရဂမိမက်နဲ့ပယ်ရအနာဂမိမက်နဲ့ပယ်ရတာရှိတယ်အဲ့တော့အောက်မက်၃မှလို့ဆိုရမှာပေါ့အောက်မက်၃မှကအောက်မက်၃အောက်မက်က၃မှရှိပြီမဲ့လို့စိတ်ရဲ့အညစ်အကြေးပယ်တာကနှစ်ပါးပဲရှိတယ်တဂရဂမိမက်ကတော့မပယ်နိုင်ဘူးရောကြအောင်နဲသွားအောင်မယ်လုပ်နိုင်တယ်ဒါပေရဲမက်ကသောတပတိမက်နဲ့
เอรุเปบงกูปะพี่รอวิปัตตนาของเราไอ้มาหมึกถ่าได้ตบอชื่อหมึกถ่าพี่รอโพระนุตรีธรรมนุตรีตังฆนุตรีสุรภาวนาฤเนสึกกูปูพี่รออะอย่างตอกป่าอ๋อชุษาอะทุบพี่ได้นอกมาเมตตาภาวนากรุณามุริดาอุเบกขาเสร็จเจมะเจมะเจมะวิหาระภาวนาเตียฤ ขอไล่เด้ขอปีเด้คำว่าวิปัตตนาคูดาขอล่ะบ่เนาะไอ้ดอกมิตรมิตรภาวนาปัวพี่รอบะโลวิปัตตนาคูดะเลยญัสสะพะยาก็ติมาบะโลปะถ่าร้องซออทิอิฐาอัตถิหินาอัตถิปณิฏฐาอัตถิ อิมัตตะติญญะกะตัตตะอุตตริไนตระนันติปาสานาติฐานีเนี่ยคู่บ่งนี่ก็เปียบๆไอ้เราเล่นด้วยจิตเนี่ยปกุฤติด้วยบะรู้ไม่อ่ะมะเลยรู้สวยมิตรภาวนาปัวไล่ได้อาคมาสัญญะตั๋วพี่มิตรสัญญะตั๋วพี่ ตมุสัมมยาบุเป็นไปဖြစ်ဖြစ်มิตรရဲ့อายุหมดมามิตรရဲ့อายุสุราตรวาริตัตตะตรวาริโกอายุပြုတ်ပြီးတော့มิตรပို့တာကိုပညာကိုအာယုံပြုတာမิตรရဲ့အာယုံကပညာဖြစ်နေတယ်ပညာကိုအာယုံပြုတ်ပြီးတော့วิปัตตนามาဖြစ်ဘူးปรมတ်ကိုအာယုံပြုနိုင်မှာวิปัตตนาဖြစ်တယ် အဲ့ဒါကြောင့်ဝိပဿနာဖြစ်ဖို့တော့တတ္တပညာလို့ဆိုရဲတရောဟာကိုအာယုံပြုပြီးတော့ပွားတဲ့မေတ္တာအဲ့ဒီမေတ္တာဆံတစ်ခုခုကိုစနစ်တကျပွားများပြီးတဲ့နောက်အဲ့ဒီဆံကနေဆုတ်ခွာလိုက်ပြီးဆံပွားနေတဲ့အချိန်မှာဖြစ်တဲ့မေတ္တာနဲ့ပတ်သက်တဲ့နန္တရားတွေကိုဥတည်ပြီးတော့ဝိပဿနာပွားရတယ် မေတ္တာရဲ့အာယုံကတတ္တပညာသရဝဆိုတဲ့ပညာအဲ့ဒီပညာကိုဝိပဿနာရှုလို့မရဘူးဒါကြောင့်မို့တတ္တပညာကိုအာယုံပြုပြီးတော့ဖြစ်တဲ့မေတ္တာစိတ်ဆိုတာဆိုမေတ္တာစိတ်ကိုအာယုံပြောင်းပြီးတော့ပြုရတယ်အဲ့ဒါဝိပဿနာဖြစ်သွားရောအဲ့ဒီစိတ်ရဲ့အာယုံဖြစ်တဲ့တတ္တပညာကပရမတ်မဟုတ်ဘူး ဒါကြောင့်ပြဉ္ညက်ကိုအာယုံပြုပြီးတော့ဖြစ်နေတဲ့မေတ္တာစိတ်ကိုပြောင်းပြီးတော့ဝိပဿနာအာယုံဖြစ်လှုပ်လိုက်တယ်အဲ့တော့တမထာနေဝိပဿနာကူတဲ့နေပဲအဲ့တော့ဘုရားနုဒတိပွားရဲဆိုတာဆိုဘုရားနုဒတိပွားပြီးဖះကုံကိုအာယုံပြုပြီးတော့တရားတွေဖြစ်တဲ့ပီတိတွေဖြစ်တဲ့ကြည်နုနေပြီဖះကုံကိုအာယုံပြုပြီးတော့ဝိပဿနာလှုပ်လို့မရဘူး วิปัสสนาလုံးလို့မရသေးတဲ့အတွက်ကြောင့်အာယုံကိုမယူတော့ဘဲနဲ့ဖះဆိုတဲ့အာယုံကနေဆုတ်ခွာပြီးတော့ဖះအာယုံကိုပြုတ်ပြီးဖះဆိုတဲ့အာယုံကိုအာယုံပြုတ်ပြီးတော့ဖြစ်နေတယ်ကြည်နူးတဲ့စိတ်တဏှာစိတ်ပီတိစိတ်တွေကိုဝိပัสสนาရှုလို့ရတယ်အာယုံပြောင်းလိုက်တာပြောတာเนาะวิปัสสนาဖြစ်ဖို့အတွက်အာယုံပြောင်းလိုက်တာဖះအာယုံပြုတ်ပြီးတော့ကြည်နူးနေတဲ့စိတ် တရားအာယုံပြုပြီးတော့ခြင်နူးတဲ့စိတ်တရားအာယုံပြုပြီးတော့ခြင်နူးတဲ့စိတ်အဲ့ဒီခြင်နူးတဲ့စိတ်ကိုအာယုံပြုပြီးတော့အဋ္ဌိဣဌံဒီခြင်နူးတဲ့စိတ်ဆိုတာတကယ်ရှိတာပါလားခြင်နူးတဲ့စိတ်ကလေးကနန္တရားလေးအဲ့ဒီနန္တရားလေးဒီတရားဟာတကယ်ရှိတာပါလားလို့နန္တရားကိုအာယုံပြုလိုက်တယ် နန်းကိုအာယုံပြုတ်ပြီးတော့ဒီနန္တရားလေးကဘယ်မှာဖြစ်တာလုံးလို့ဆက်ပြီးတော့အာယုံပြုတ်ကြည့်တဲ့အခါမှာနန္တရားလေးဟာမိယာဖြစ်တဲ့ဟရယဝတ္ထုကိုမိပြီးတော့ဖြစ်တယ်ခြင်နူးတဲ့စိတ်လေးသည်ဟရယဝတ္ထုကိုမိတယ်အဲ့တော့ခြင်နူးတဲ့စိတ်လေးကနန္တရားဟရယဝတ္ထုကနန္တရားရဲ့မိယာယုတ်တရားဆိုဟောဝိပဿနာရှုဖို့နန္တရားကနေဆက်နွယ်ပြီးတော့ယုတ်တရားမှာသိလာတယ်
ဒါကဟရယဝတ္ထုဆိုတာသူတခုတည်းဖြစ်တာမဟုတ်ဘူးဟရယဝတ္ထုဒီမဟာဘုတ်၄ပါးကိုမိပြီးတော့ဖြစ်တယ်။အော်ဟရယဝတ္ထုရဲ့တိယာကမဟာဘုတ်၄ပါးရှိတယ်လို့အယုံပြုတော့ရုပ်ကိုတိုးချဲ့ပြီးတော့ခြိလိုက်တယ်။မဟာဘုတ်၄ပါးကလည်းသူတို့ကြီးမဖြစ်ဘူး။ဉာဏ်နဲ့ဝဏ္ဏကဏ္ဍရတ္တဩဇာဆိုတဲ့ဉာဏ်နဲ့ရုပ်လေးမျိုးနဲ့တွဲဖက်ပြီးတော့ဖြစ်တယ်။နေဆုံးအဋ္ဌ
တဲ့စိတ်ဝမ်းသာပီတိစိတ်တရားနန္တရားအဲ့ဒီဝမ်းသာပီတိဖြစ်နေတဲ့နန္တရားရဲ့မိယာဟရိယဝတ္ထုကယုတ်တရားဟရိယဝတ္ထုရဲ့မိယာဖြစ်တော့မဟာဘုတ်၄ပါးကယုတ်တရားမဟာဘုတ်၄ပါးနဲ့ဆက်နွယ်ပြီးတော့ဖြစ်နေတဲ့အရာတွေကရှုပ်တရားမဟာဘုတ်၄ပါးကိုမိဖြစ်တဲ့ဇာတ်တွေကယုတ်တရားလို့အဲ့လိုကိုလလမ်းမိတဲ့ယုတ်နဲ့နန်းဒီနှစ်ပြုံးကိုခွဲခြားပြီးတော့ဆင်ញင်သုံးသတ်တာအဲ့ဒါဝိပဿနာလမ်းကြောင်းဘက်ကိုကူလိုက်တယ်လို့ခေါ်တာပဲအခုမြတ်စွာဘုရားကမေတ္တာဘာဝနာပွားမေတ္တာဘာဝနာပွားရဲဆိုတာဘာလို့တရားရည်ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်တွေဖြစ်နေတယ်မေတ္တာစိတ်ဆိုတာအကျိုးစီးပွားကိုလိုလားတဲ့စိတ်အမုန်းကင်းတဲ့စိတ်အလုံးရဲ့ပုံတိမှုဆိုတာမရှိဘူးအကျိုးစီးပွားကိုလိုလားတဲ့ဟိုမိတ်ဆွေလူသဘောထားတဲ့စိတ်အဲ့ဒီစိတ်ကိုပြောင်းပြီးတော့အာယုံပြုတ်လိုက်တဲ့အခါမှာစိတ်ကိုအာယုံပြုတ်ပြီးတော့ဖြစ်တဲ့ဝိပဿနာတရားဝိပဿနာစံဝိပဿနာစိတ်ဟာပေါ်လာတယ်အဲ့တော့ဒါလေးကတရားလေးကိုတရားပညာကိုအာယုံပြုတ်တတ္တပညာကိုအာယုံပြုတ်ပြီးတော့ဖြစ်နေတဲ့မေတ္တာလေးကနန္တရားထိုမေတ္တာလေးဟာဟရိယဝတ္ထုဆိုတဲ့နှလုံးသားပေါ်မှာတည်နေတယ်ဟရိယဝတ္ထုဆိုတာယုတ်တရားဟရိယဝတ္ထုသည်မဟာဘုတ်၄ပါးနဲ့ဆက်သွယ်ပြီးမဟာဘုတ်၄ပါးကိုမိပြီးတော့ဖြစ်ရတဲ့ဥပါဒယုတ်ဖြစ်တယ်ဆိုတော့မဟာဘုတ်၄ပါးကဟရိယဝတ္ထုရဲ့တရားယုတ်ဖြစ်တယ်သူနဲ့တွဲဖက်လာတဲ့ဥပါဒယုတ်ဒီအဲ့တော့မဟာဘုတ်နဲ့ဥပါဒယုတ်ဆိုကိုလလန်းမိတဲ့ယုတ်ဒီရှုလို့ရသွားတယ်မေတ္တာစိတ်ကိုရှုတယ်မေတ္တာစိတ်ရဲ့တရားဟရိယဝတ္ထုတို့မဟာဘုတ်တို့ကိုရှုတယ်ဆိုတော့ဒီနှစ်ခုကိုကွဲကွဲပြားပြားသိသွားတယ်နော်မေတ္တာစိတ်ကနန္တရားမေတ္တာစိတ်ရဲ့တရားဟရိယဝတ္ထုတို့မဟာဘုတ်တို့ကယုတ်တရားဟောယုတ်နဲ့နန္နဲ့ရှုလိုက်တာတော့မေတ္တာဆံကအဲ့လိုရှုသလိုကရုဏာဆံကလည်းပဲအဲ့လိုဆံကထပြီးတဲ့အခါမှာစိတ်ကိုအာယုံပြုလိုက်တယ်မုဒိတာဆံကလည်းအဲ့လိုပဲအာယုံပြုလိုက်တယ်ဥပိ္ပခာဆံကထပြီးတော့လည်းအဲ့လိုအာယုံပြုလိုက်တယ်အဲ့ဒါသမထကနေဝိပဿနာပြောင်းတယ်ဆိုတာအဲ့လိုပြောင်းတယ်နော်မေတ္တာကရုဏာမုဒိတာဥပိ္ပခာတို့ရဲ့သူတို့ရဲ့အာယုံကတတ္တပညာတရဝပုဂ္ဂိုလ်တရဝနော်ကိုမေတ္တာပို့နေတဲ့ပုဂ္ဂိုလ်ကိုမေတ္တာပို့နေတဲ့တရဝအဲ့ဒါကပညာအဲ့ဒီပညာကိုအာယုံပြုတ်ပြီးတော့ဖြစ်ပေါ်နေတဲ့မေတ္တာစိတ်ကရုဏာမုဒိတာဥပိ္ပခာစိတ်တွေကိုပြောင်းပြီးတော့အာယုံပြုတ်လိုက်လို့ရှိရင်နန္တရားကိုအာယုံပြုတ်တာဖြစ်တော့ကြောင်းဒါကြတော့ဝိပဿနာရဲ့အာယုံအဲ့ဒီနေရာလေးမှာကူးတာနော်ဝိပဿနာကူးတယ်ကူးတယ်ဆိုတာတမထအနေဝိပဿနာကူးတယ်ဆိုတာအဲ့လိုပုံစံတကူရမယ်နော်အာယုံပြောင်းလိုက်တာလို့မှတ်အဲ့ဒီလိုအာယုံပြောင်းတော့လူရဲ့မှတ်တဲ့အာယုံကခုနမေတ္တာပို့နေတဲ့စိတ်သည်ဝိပဿနာစိတ်ရဲ့အာယုံဖြစ်သွားရောကိုလုံးလုံးနေတာကဝိပဿနာစိတ်ဖြစ်သွားရောအဲ့ဒီဝိပဿနာစိတ်ကဘသူတို့လို့မေးလို့ရှင်ငယ်ရှင်းပါပဲမငယ်ရှင်းပါတဲ့ကသမာဓိဋ္ဌိသမသင်္ကပ္ပသမဝါယမသမတတိသမသမာဓိအဲ့ဒီ၅မျိုးပဲသမဝစ္စသမကမ္မဏသမအာသီဝတို့ကတော့သီလဆိုတော့ချွတ်တင်ပြီးတော့ပြည့်စုံပြီးသားဖြစ်တယ်ဒီတရားမှသူတို့လုံးလုံးထားမှာပါအောင်အဲ့တော့ဒီမေတ္တာစိတ်လေးကိုပြန်ပြီးသုံးသပ်နေတဲ့စိတ်ကိုဝိပဿနာစိတ်လို့ခေါ်အဲ့ဒီဝိပဿနာစိတ်လေးမှာအဓိကခေါင်းဆောင်နေတာကသ
Tama deiti, tama dengapa, tama wayama, tama dadi, tama damati. Suluraga, no, tadi bare, tamari bare, uiria bare, uite bare, pienya bare, dido sulurepo, no? Eri pienya ga, vipatana website. Tama deiti ga, vipatana website. Tu ye, bambu kunira de abduri donso, tama dengapa, tama wayama, tama dadi, tama damati. ที่ตัววาดยาริกาวิปัตนาอุปปัมปุกุญีเป็นเนี่ยอายุยังไม่เท่าตัวพ่อพูดเลยป่ะเอ้าวิปัตนาเดียกาเมตตาสิกุอายุเร่เมตตาสิเอมีอาพิเศษเรียกว่าทุนเนี่ยมหาบุตรอายุยังไม่เร่สรุปวิปัตนาเอ้าอายุดียุนาพิเศษตัวอายุเนาะยุนเนี่ยนาพิเศษตัวอายุเอริยุนนั้นบอกว่า ถ้าก็ยุถ้าก็นะถ้าหาดเกี่ยวสิ่งเดียวไปลูกที่ต้องทำมันมีสบายเจ้าหนี้เรื่องอะไรต่ออธิอิจฉาที่ภาษาหน้าดีอธิอิจฉาถ้าสิ่งนี้บ้าละอายุเพียงไรลูกตุยเลยฮะถ้าสิ่งนี้เลยซะถ้าเพียงสิ่งนี้เลยลูกเบี้ยวเลยคนนั้นก็ไม่ได้เสีย เฮรียาวทูเย่เฮรียาวทูเย่ที่อาเซเดมหาโพสุเรยุติเย่เอริยูเนนังอ่ะบารุนุมิลุสีทุกขะติสาวะเอโรวิปัสสนาเย่อายุงะทุกขะติสาวะเชตัวเอโรวิปัสสนาเนี่ยทุกขะติสาโกตีละโยเนนังโกตีละบาโกตีละรุ่งสุดทุกขะติสาวตีละ ปากูชูราเราหนูมีเนี่ยทุกข์ที่สาวชูเลยปานเนี่ยชูราเราสิเมกาที่สานเนี่ยชูเลยถ้าวิปัสสนาเราเล่าได้สักทีนักุเนตัวละที่สาชูรองอับยามสิเมกาที่สานเนี่ยทุกข์ที่สาวชูระวิปัสสนาเจนยิ่งไม่พิเศษเอ้ยเอร่าก็มีโมมีสับยังก็อธิอิจฉา เราดูข้ามเงินเนี่ยลูกสุไลฐานเนี่ยดูข้าติสสะดูข้าติสสะสุเรบิดาเซย์บิดาเซย์เดียบเชิดเฮริยาวทูเนมหาบุตรีเอริอายุนักขุหาตาดูข้าติสสะด้วยไลฐานเนี่ยเดี๋ยวนี้ที่ดูข้าติสสะประตูช่องเพี้ยนยาราเราหนูชีไลเดกามาตมุริยาติสสะสวดตัวเดียว อาจารย์ชาไลเดกอาจารย์โอ้ดาดนาตมุริยาชีคันวิโรพเช่นนี้ได้เวสุระอาจารย์เดียวตีไลเดเอรอดูข้าติสาวตีเดกามาดูข้าตมุริยาลุสุระตมุริยาติสาวเลยตีต่อเลยเอรักูอธิหินาอธิปนิดาสุระสกานเนยยาสวบยากะอธิอิรังะดูข้าติสาวตีระอธิหินาจารย์ โอ้อากุดูพิเศษตมุริยาเดชาอุติระที่รู้ยศสัพยาฮอลุยเอเมพิเศษบ่เนาะที่รู้ฮอลาเอรออะไรมาอธิปนิดาจารอเมกาเดชา แม่กัดเสาวพยันตีนะปีรมาอธิอิมัตตาติญญาเกตตาอุตรีนิตรนานอคุปเชนีเรศูติยานันเดียอคุปเชนีเรมัตตีนีเรนันเดียเยที่เรตาลอนเนเดียสุราชีดีเรลุที่รู้ตีระจารอแม่กัดเสาวตีเรลุทรสุเร เนี่ยบางกูตีเลยลูกสาวเลยนี่รอรัดที่สาวตีเลยบ่เราวิปัสสนาไปกูตัวเราเนี่ยเดี๋ยวนี้ที่สาชูร้องกับไปเปียวรอเราวิปัสสนาเนี่ยลูกขอรักแม่กัดที่สาเอริวิปัสสนาเนี่ยชูอะไรกันทุกขัดที่สาทุกขัดที่สาโอ้ยไม่ไรจานเนี่ยทุกข์ใครจะจำพิจารณาดูเรียวเลยด้วยเลย ดูใครตัวเรียกเจ้ามุดด้วยวิโรดูขันดีรอดาสุเรนิบังกุมยันเนี่ยไม่ใช่ปวิสุเอ็นดีฮาริยาอารมณ์กิสาปีตัวเราดูขัน
เออทิสสา 4 ดุขทิศาကိုရှုတဲ့အခါမှာဒုက္ခသစ္စာရဲ့ချုပ်ငြိမ်းရာကိုမြင်တာကနိရောဓသစ္စာကိုမြင်လိုက်တာနိရောဓသစ္စာကိုမြင်လိုက်တာနဲ့သမုဒယသစ္စာကိုပယ်လိုက်တယ်เนาะမြင်လိုက်တာနဲ့ပယ်လိုက်ပြီးသားဖြစ်သွားတယ်ရှုတဲ့တရားကပဲကသစ္စာအဲ့ဒီ၄ခုဟာတပြိုင်နက်ဖြစ်သွားတယ်ဆိုတာကိစ္စပြီးသွားတယ်လို့သူဆိုလို့ရပါ တပြိုင်နက်ဖြစ်တယ်ဆိုတော့ဥပမာကိုဘယ်လိုလုပ်ပြီးတော့တပြိုင်နက်ဖြစ်တယ်လဲဆိုရင်စီမီကွက်ကလေးထွန်းတာကိုကြည့်စီမီကွက်လေးဟာမိတော့ကလေးတောက်တာနဲ့အလုတ်၄ခုတစ်ခါလဲပြီးသွားတယ်ဆိုရင်လည်းပြီးသွားတယ်အလုတ်၄မျိုးတစ်ခါလဲပြီးတယ်အလုတ်၄မျိုးကဘာလို့ဆိုအမောင်းကိုပဲဖြောက်ချင်းအလုတ်တစ်ခုဟာအမောင်းကိုပဲဖြောက်ချင်း အလင်းကိုဖော်ဆောင်ခြင်းအမှန်ကိုပဲဖြောက်အမှောင်ကိုပဲဖြောက်ခြင်းလဲလိုက်တာတခုမောင်းပြောက်သွားတာတခုအလင်းကိုဖော်ဆောင်ခြင်းအမှန်ကိုပဲဖြောက်ခြင်းနှစ်ခုเนาะအမှောင်ကိုပဲဖြောက်ခြင်းနောက်တခုကမိစာကိုတူစေခြင်းနဲ့ဆီးကိုကုန်းစေခြင်းတပြိုင်တည်းဖြစ်တာအတိုင်းတာတခုကမိစာကုန်းသွားပြီအတိုင်းတာတခုကဆီးခံသွားပြီသူလောင်ပလိုက်တာဟု အဲ့တော့ဒီမီးလေးထွန်းလိုက်တာဟာကိစ္စ၄ခုဟာတခါတည်းပြီးသွားတယ်လို့သူတို့ဆိုလို့တယ်။မက်ပေါ်လိုက်ရင်လည်းအဲ့လိုပဲတခါတည်းပေါ်သွားတယ်။တခုကိုဖြောက်တယ်တခုကိုဖောဆောင်တယ်။နော်တခုကိုဖောဆောင်တယ်။ဉာဏ်ရအောင်ကုန်ခန်းစေတယ်။ဉာဏ်ရအောင်ကုန်ခန်းစေတယ်။တူသွားစေတယ်။အဲ့တော့မီးရဲ့ဥပမာနဲ့မက်ဆေ့ပေါ်လာလို့ရှင့်အဲ့လိုဆိုလို့တယ်ပေါ့။ ရတ္တသလေးပါဆိုတာဝိပဿနာတရားအထုတ်ပုံကိုအကျဉ်းအားဖြင့်ဟောကြားတဲ့ဟာပဲဖြစ်တယ်ပေါ့။ဒါကြောင့်မို့မြတ်စွာဘုရားဒီတုတ်တန်မှာအကျဉ်းလေးတွေဟောတာ။သောအဋ္ဌိဣဒံ။ဝိပဿနာရှုလိုက်တဲ့အခါမှာမေတ္တာစိတ်ကိုဝိပဿနာရှုလိုက်တဲ့အခါမှာဩမေတ္တာစိတ်ဆိုတာတကယ်ရှိတာပါလား။ မေတ္တာစေယမိယယုတ်တရားလည်းတကယ်ရှိတာပါလား။ယုတ်နှစ်နံဆိုတာတကယ်ရှိပါလားဆိုတာတွေ့လာ။တွေ့လာပြီးတဲ့အခါမှာဝိပဿနာအဆင့်ဆင့်ဘယ်လိုတက်သွားတော့ဆိုပထမယုတ်နှစ်နံနဲ့ကွဲသွားတယ်။မေတ္တာစေလေးကနန္တရားမေတ္တာစေယမိယဟာတရားဝတ္ထုတို့မဟာဗုဒ္ဓကယုတ်တရား။ယုတ်နှစ်နံနှစ်ခုပေါင်းဆက်ပြီးတော့ဖြစ်လာတာပဲလို့ဒီလိုသိတယ်။ လို့သိပြီးတော့ဒီယုံနံနှစ်ခုကဘာကြောင့်ဖြစ်တယ်လဲယုတ်ကဘာကြောင့်ဖြစ်တယ်လဲနံကဘာကြောင့်ဖြစ်တယ်လဲဆိုတဲ့အကြောင်းတရားကိုလည်းတွေ့ဖက်သိလာတယ်ယုံနံသိတာကနမရူပပရိစ္ဆေရညာသိလိုက်တာနဲ့ဒိဋ္ဌိဝိသုဒ္ဓိအော်ဒိဋ္ဌိဝိသုဒ္ဓိအတ္တဆိုတာမရှိဘူးယုံနံမဲရှိတယ်တရဝါဆိုတာမရှိဘူးယုံနံမဲရှိတယ်ဆိုတဲ့အသိဟာ အမြင်ဟာစင်ကြဲသွားတယ်အဲ့တော့နမရူပပရိစ္ဆေရညာဒိဋ္ဌိဝိသုဒ္ဓိအဲ့ဒါသိပြီးတဲ့အခါမှာဒီယုံနဲ့နံဘာကြောင့်ဖြစ်တယ်ဆိုတဲ့အကြောင်းတရားကိုပါတွေ့ဖက်သိလိုက်တယ်။အော်ပိစ္ဆုပ္ပန်မှာဒီအကြောင်းကြောင့်ဖြစ်လို့ရှင်အတိတ်တုန်းကလည်းဒါကြောင့်ဖြစ်တာပဲ။နောက်အနာဂတ်ရှိနေသေးရင်လည်းဒါကြောင့်ဖြစ်မှာပဲဆိုတာအကြောင်းတရားနဲ့ပတ်သက်ပြီးဆုံးဖြတ်နိုင်စွမ်းရှိလာ
วิปัสสนาญาณရဲ့အခြေခံအနေနဲ့ဒီဝိသုဒ္ဓိနှစ်ပါးဝိသုဒ္ဓိဆိုတာလဲဉာဏ်မဲ့လေနဘာရူပပရိစေဒဉာဏ်ကိုပဲတိတိဝိသုဒ္ဓိခေါ်တာပိစယပရိကဉာဏ်ကိုပဲကင်ခာဝိဒနာဝိသုဒ္ဓိလို့ခေါ်တာအဲ့ဒီဉာဏ်ဖြစ်လာရင်ဒါဝိပัสสนาရဲ့အခြေခံဉာဏ်နှစ်ခုဖြစ်သွားတယ်အဲ့ဒီဉာဏ်ကနေပြီးတော့ဆက်လက်ပြီးခေါနာကမှတ်ယူထားတဲ့ယုတ်တဲ့နံကို
ပြက်လိုက်ပြက်လိုက်ဖြစ်နေတဲ့သဘောတွေကိုပုတ်တိုက်ပြီးတော့ဆင်ញင်သုံးသက်ကြည့်လိုက်တာတမသနာညာလို့ခေါ်တယ်ဆင်ញင်သုံးသက်ကြည့်လို့တဘာဝတွေကိုတွေးလာပြီးတဲ့နောက်မှာဖြစ်မှုပြတ်မှုပေါ်မှာအာယုံရောက်သွားပြီဆိုရင်ဥရိယဗျာညာဥရိယဗျာညာဖြစ်လာပြီးတဲ့နောက်မှာဖြစ်တာတောင်မှပဲမြန်လောင်းအကြည့်လို့ဖြစ်တာတောင်မသိလိုက်ဘူးပြတ်တာပဲသိနေတယ်ဆိုရင်ဖင်ကညာလို့ဖြစ်သွား အဲ့တော့ဝိပဿနာဉာဏ်မှာရှင်းတန်သွားတဲ့အနေထားမျိုးဖြစ်တယ်။ဥရိယဗျာညာအနေစာကိုမြင်တာဖင်ကညာကြတော့အဲ့ဒီအနေစာလန်းဆုံးသွားတာ။လုံးဝပျက်စီးနေတာပါလားဆိုတာကိုသိလာတယ်။အဲ့တော့သင်္ခါရတရားတွေအလုံးဟာကိုမြင်တဲ့သင်္ခါရတရားနဲ့အလားတူတဲ့ယုတ်တိဏ္ဏနေကိုကြည့်လိုက်ရင်လေဒီလိုဖြစ်ပြီဒီလိုပြက်နေတယ်ဆိုတာသူမြင်တယ်။ မြင်လာတဲ့အခါကျတော့အသိဉာဏ်ကတဖြည်းဖြည်းပြောင်းသွားတယ်ဒီလက္ခဏာရှိပုံကတော့ဒီပင်ကညာမှာအနိစ္စဆိုတာသဘောပေါက်သွားလန်းဆုံးသွားတယ်ဆိုတော့အနိစ္စမမြဲဘူးဆိုတာကိုသိပြီတဲ့နောက်မှာဘယ်လိုခေါင်းထဲမှာအသိဉာဏ်တွေဝင်လာတော့ဆိုပြက်နေတာကြီးကိုကြည့်လိုက်တဲ့အခါကြောက်စရာကြီးပါလားလို့မြင်လာတာဘုရားညာနော် ပြနေတာကိုမြင်မှများတဲ့အခါကြောက်စရာကြီးပါလားဒါအသိဉာဏ်တိုးလာပုံပြောတာအဲတိုးလာတဲ့အခါကျတော့အော်အပြစ်တွေတပြက်တည်းပြစ်ပြီးတော့ကြောက်စရာကြီးပါလားအာနိယမြန်လိုက်တာလို့မြင်တာအာဒီနဝညာဒါကြီးကလွတ်မှဖြစ်တော့မယ်ငါလက်တည်းလဲဆုပ်ကင်တာလို့မဖြစ်ဘူးဒါကြီးကိုလွတ်လိုက်မှဖြစ်မယ်သို့မဟုတ် ဒီသင်္ခါရတရားတွေကငါလုံးမဖြစ်မယ်လို့လွတ်ချင်လာတဲ့အတွေးပေါ်လာတာမဟုတ်စီတုကမြတ်ညာ။ညင်းငွေလာတယ်ပေါ့လေညင်းငွေလာတယ်။အဲ့အပြစ်တွေမြင်လာတော့ညင်းငွေလာတယ်လေ။ညင်းငွေလာတာကနိဗ္ဗာန်ညာ။ညင်းငွေတယ်ဆိုတာတာယာဇာရှာပြည့်တော့။နော်ထပ်ပြောမယ်ဆိုရင်အနိစ္စအဆုံးထိသိလိုက်တာကပင်ကညာ။ ပင်ကညာပြီးတဲ့အခါမှာအနိစ္စဒုက္ခအနတ္တအစွမ်းကုန်ဖြစ်သွားပြီးသည့်အတွက်ကြောင့်ကြောက်စရာကြီးပါလို့မြင်တာဘယညာအပြစ်များလိုက်တာလို့မြင်တာအာဒီနဝညာစိတ်ပြည့်စရာကြီးပဲတာယာစရာရှာမတွေ့ဘူးညင်းငွေတယ်ဆိုတာနိဗ္ဗာန်ညာညင်းငွေပြီးဆိုတော့လွတ်ချင်လာတာကမုတ်စီတုကမြတ်တာညာ လွတ်ချင်လို့လွတ်လန်းကိုလိုက်ရှာတာပဋိသင်္ခာညာနော်အဲ့လိုလွတ်လန်းရှာရင်ကနေပြီးတော့သင်္ခါရတရားတွေရဲ့သဘာဝကိုကောင်းကောင်းကြီးသိလာပြီးတော့သင်္ခါရတရားတွေပေါ်မှာချစ်ချင်းမုန်းခြင်းပျောက်ကင်းသွားပြီးတော့သင်္ခါရတရားတွေရဲ့ဖြစ်မှုပြမှုတွေပေါ်မှာလစ်လျူရှုနိုင်သွားတယ်အရင်ကလိုကြောက်စရာကြီးလိုမမြင်တော့ဘူးညီငွေစရာကြီးလိုလည်းမမြင်ဘူးအပြစ်လိုလည်းမမြင်တော့ပဲနဲ့ သူကချစ်ချင်းမုန်းခြင်းဆိုတာနှစ်ခုဖယ်လိုက်တာကိုသင်္ခါရုပ္ပက္ခဉာဏ်လို့ခေါ်တယ်စိတ်တည်ငြိမ်သွားတာလေဟိုချစ်နေမုန်းနေဆိုရင်သူကစိတ်လှုပ်ရှားမှုဖြစ်နေတာအဲ့တော့ဉာဏ်ထက်လာတဲ့အခါကျတော့ချစ်စရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်ဒီသဘာဝကြီးကဒီတိုင်းပဲဆိုတာစိတ်အေးလက်အေးနဲ့ရှုနိုင်သွားတာအဲ့ဒါသင်္ခါရုပ္ပက္ခဉာဏ်လို့ခေါ်တယ်အဲ့ဒီသင်္ခါရုပ္ပက္ခ
ญาณทั่วใจอ๋อชูสาตัวจาลีอติญญาสรตุ๊ดละลีนอกญาณติงคารุเบกะญาณเยนอกมาจ้ะรออนุโลมญาณสรเวชิรอเดดาแล้วเวตู้โหลยอภิญขอราดาဖြစ်တယ်ติงคารุเบกะญาณอนุโลมญาณสรဖြစ်လာတယ်အဲ့ဒီอนุโลมญาณက အောက်ဖြစ်တဲ့ဝိပဿနာဉာဏ်နေနဲ့အထက်ကဖြစ်လာမဲ့မဲ့ညာတို့နဲ့ဒီနှစ်ခုကိုပေါင်းကူးပြီးတော့ဆီလျော်အောင်ဖန်တီးပေးတဲ့သဘောပေါ့နော်ပေါင်းဆက်ပေးတဲ့သဘောအဲ့ဒီနုလောမညာကလည်းသင်္ခါရကိုအာရုံပြုတာပဲသင်္ခါရကိုအာရုံပြုပြီးတော့အဲ့လိုဖြစ်လာတယ်အဲ့လိုဖြစ်လာပြီးတဲ့နောက်မှာသင်္ခါရတရားတွေရဲ့ အခိုင်ကလေးတစ်ခုမှာဝိပဿနာဉာဏ်ကအကောင်းလာတဲ့အခါမှာတစ်ဆိုင်တစ်ချောင်းလုံး
Shumin don't alare. Shunan sore, then kara diari. Sozonga, mienla, chausia, yvesurari, mienla, then kara diari, ye. Chu son dore, send me good delight. Then kara na upward deed. Then karari, pietra dore, nita, yulu, mienlaida. Tan nevangu, miena, lo sore. Then kara na upward deed, madame, wa neva na pa we be. ติงคารารีไม่ผิดผู้นิพพานหรอกพระองค์ว่าสาปิเรมาบลูสรุงซอเนาะขณังงาวาตนาจินเนี่ยขณะเตวมกะขณังงาวากะทุกขะทิสสาตนากะตมุริยะทิสสาหลุเปาะปิได้คํามาอุเบยนะอัปโพธิ ทีนี้คุณลงมาผิดแต่อนิจจาหนิโรธะทิสสาหลุตรัสสรเนาะอาจารย์ไม่ผิดหรอกอโจไม่ผิดสรุปแล้วทุกขะทิสสาเนี่ยตมุริยะทิสสาไม่ผิดหรอกติงคาราฤทธิ์ฉุบซ้องตัวเลยสวยอนิจจาเปล่าเอริติงคาราฤทธิ์ไม่ผิดหรอกเส้นนิพพานเอ้อเอ้อกูเมียนไล่ตาเนี่ยตะไยเนี่ยนิพพานกูเมียนไล่ตาเนี่ยตะไยเนี่ยมัสสิกะพวากันเนี่ยผิดล่ะพี่รอ ตนตบดิเมสวยเดทิวิเศษะโอเผ่ไปได้อนาคามิเมสวยกามรกาเนี่ยเผ่มาราโอเผ่ไปได้อรหัตเมสวยจันทกิริตาฤโอเผ่ไปได้ตกรกามิเมกะรอกิริตาฤโอย่อบาตอองลุเตเผ่ดาไม่ศีวเอไรลูเนี่ยศีลเนมาศีเดสิทธิ์เยอญิจีฤสร่าอรหัตเมปอไล่ตาเนี่ยตะไยเนี่ยอารมณ์กုံตัวไป เอ้อกูอตุสงนี้เนี่ยเมษสวะญาติมาปะอธิอิฐังทุกขะทิสสาสวะရှိတယ်อธิหินังตมุริยะทิสสาสวะရှိတယ်อธิปณิฏฐะเมฆะทิสสาสวะရှိတယ်อธิอิมัตตะติญญะกะตัตตะอคุตินี่แหละอธิปัญญาเนเนกว่าผิดแต่เตยอะไรเยถั่วปอกถั่วหยาสวะရှိတယ်นิพพานสวะရှိတယ်ลูกอ๋อเอ้อลูกติเลยลูก ที่ตกดำมาถ้าลิเป็นเมษสวะญาติขอไล่ตาเนาะถ้าวิปัตตนาเจตสิงห์ก็ขอได้วิปัตตนาตัวละขณะใดไม่ตัวได้เวอุปัตตนาเนี่ยเฉยกันอายุงะยุบเนี่ยน่ะน่ะผิดเตเปยอันนี้กู้เสร็จได้ยุบน่ะแม้ผิดๆอุบะแม้ถั่วลิวินลิมายินตัวได้ส่วนถั่วลิวินลิก็ยุบลิถั่วลิวินลิก็ติดนี่ล่ะนั่นลิไอ้ยุบเนี่ยน่ะนักขุก็นี่ไปแล้วตั้วมาเวอะเราวิปัตตนากู้เลยสว่า เจ้าหน้าแม่กูเปี่ยงชูดาวสู้รู้ได้ป้อแล้วสู้รู้ได้เออพระองค์อายุยืนไปแล้วเลยอยากรู้ดีอะไรอยากตัวจ้าเลยสระอะไรตัวเป้พระองค์อายุยืนไปแล้วจีนิวนี่เลยปีดีเลยสิเลยอะไรปีดีกูวิปัสสนาอายุลบไปแล้วชูไหลเลยไม่ยังพูดยังอยากตัวเลยไม่ชูเสียได้ไหมเราไม่เอาเนาะปีดีผมมาจีนนั่นเดียวเนี่ยเราไม่เอา ยุคนั้นผิดปอนี่เด้ตบาวะฤอยู่ยุคนั้นน่ะก้วยอ๋อชุ่ยหน่อยมีสุมาถ้าอยากเออเมษสวะญาติก็อะคุลูวิปัสสนาภาวนาชินจันจุกก็อัธรพงค์ก็เปล่าไล่ตาเอ้อกูแท้ๆชินป่ะอธิอิฐังที่ยุคเตียนนั้นเนี่ยสิได้รู้สู่ราหาดุขะทิสสาอุตีราบาเว้ อธิหินังสุราตมุริยะทิสสาอุตติระวาอธิปณิฏฐังสุราเมฆะทิสสาอุตติระวาอธิเนาะอุตตริติญญะกตัตตะนิตรณังสุราก็นิโรธทิสสาอุตติระวาลูกเอ้อระตมะเยชื่อเยวิปัตตนาติเดอสิ่งโกคุติมาขอไล่ตาฌานะผิดผู้อระตมะเยชื่อมาผิดเดวิปัตตนาขอ เออเมตติเยชื่อมาบาสิรสุวิปัตตนาสิตนตวดิเมเยชื่อมาวิปัตตนาสิเตกะรากามิเมเยชื่อมาวิปัตตนาสิอนาคามิเมเยชื่อมาแล้ววิปัตตนาสิวิปัตตนาสุเรลัญญังมาเมตเตเพเนเปเมมาบ่อเนาะวิปัตตนาโกปุพพะภาคะเมลุขอเรเอริปุพพะภาคะเมกูยามาตะเกลโลกุตระเมกูยา ลกุตระเมฆะจิ่นอยู่ด้วยจิ่นย่าราไม่หอบผู้จิ่นย่าราก็วิปัตตนาเมฆะไปจิ่นอ่ะวิปัตตนาเมฆะโกจิ่นงั้นนี่พี่รอ
ลอกุตระแม่กูไสถีตั้วล่ะยောက်ตั้วล่ะขี้ตั้วยောက်ตั้วได้โหลเว้ยเอาตัวยောက်ตั้วได้เนี่ยไอ้นี่ยောက်ตั้วได้อเส้นกูပြောล่ะระแม่กูยောက်ตั้วได้แม่ยောက်พี่สมมากิริตาสรเปเลยวิปัตตนาไข่ตรงก็တော့กิริตาริไม่เปอูล่ะลุสอไข่ตันตะเร็งก็อนิเนี่ยก็เปตั้วได้ตู่เจ้านี้เนี่ยตู่เปตั้วได้ไม่เปราတော့หมูเปเลยตลอด ရှင်းအပြတ်ပေးတာမဟုတ်ဘူးရှင်းနေသွားတာတို့တခုစီတခုစီဖဲရှားသွားတာတို့အော်မက်ဆေ့ပေါ်ပြီဆိုတဲ့ခါကျတော့တပြိုင်တည်းအဲ့ဒါလို့ပယ်လိုက်တယ်လို့အဲ့ဒါလို့ဝိပဿနာဉာဏ်နဲ့ရှုတရားအကြောင်းကိုကောင်းကောင်းသိတယ်နန္တရားအကြောင်းကိုကောင်းကောင်းသိတယ်ဆိုတော့ဝိပဿနာဉာဏ်နဲ့ရှုရင်ကနေပြီးရတ္တမဲ့ဆိုတဲ့မက်ဆေ့ပေါ်လိုက်ပြီ အရဟံဖို့ဆိုတာပေါ်လိုက်ပြီအဲ့ဒီအသိဉာဏ်နေနဲ့နိဗ္ဗာန်ကိုမြင်တယ်သုံးဖို့သစ္စာလေးပါးကိုသိတယ်သစ္စာလေးပါးကိုမြင်တယ်လို့ဆိုလိုက်တာနဲ့ဘာဖြစ်လဲကာမတဝါပိဝိမုစ္စတိဘဝတဝါပိဝိမုစ္စတိအဝိဇ္ဇတဝါပိစိတ်တံဝိမုစ္စတိစိတ်လေးဟာကာမတဝါဆိုတဲ့လောဘကလည်းလွတ်သွားတယ်ဘဝတဝါဆိုတဲ့ရောဘကလည်းလစ်သွားတယ် အဝိဇ္ဇာတဝါလို့ဆိုရက်အဝိမောဟကလည်းလွတ်သွားတယ်ထီကြတော့မှစိတ်ရဲ့အညစ်အကြေးအလုံးကုန်သွားတာဖြစ်တယ်နော်ဒီအဆင့်ရောက်မှစိတ်ရဲ့အညစ်အကြေးတွေကရှိနေတော့မယ်တန်တန်ရှိနေုံမယ်ထီရောက်ရင်တော့လုံးဝကုန်သွားပြီလို့လုံးဝကုန်သွားတယ်လွတ်သွားတယ်ဆိုတာမိုက်မက်ဆေ့ဖြစ်တဲ့အခိုက်အတန့်လေးမှလွတ်သွားလိုက်တယ် အဲ့တော့လွတ်သွားတာကိုကိုသိလိုက်ခဲ့လားလို့ဆိုသိတာပေါ့ဝိမုတ်တ္တမေဝိမုတ်တ္တမိတိညာနာဟောတိလွတ်သွားပြီဆိုတဲ့အသိစိတ်ကိုမှဖြစ်တယ်အသိညာကိုမှဖြစ်တယ်နော်ဖြစ်လာတယ်အဲ့တော့မကြတာမသိလိုက်ဘူးဆိုရင်တော့မဲမဟုတ်လို့ပဲမိုက်ခနဲ့ဆိုပြီးတော့အိတ်ငှိုက်သွားတာကိုမကြတဲ့ထင်တော့အိတ်ငှိုက်သွားတာမဲမှမဟုတ်တာနော်မကြတယ်ဆိုတာထင်နေရှားရှား မဆိတ်ဖြစ်ပြီးတော့ကိလေသာတွေကုန်သွားတာပဲအဲ့ဒါကိုလွတ်သွားရင်ဝိမုတ္တဝိမုတ္တသမေစိတ်လေးကအညစ်အကြေးတွေကလွတ်မြောက်သွားပြီဆိုရင်ဝိမုတ္တလွတ်မြောက်သွားပြီလို့အဋ္ဌညာဏဟောတိဒီလိုအဋ္ဌညာဖြစ်ပါတယ်တဲ့အဲ့တော့ရတ္တမဖြစ်ရင်အဲ့ဒီအဋ္ဌညာနဲ့မကဘူးဘာတွေထည့်အောင်သိတော့ဆိုလွတ်သွားပြီလို့သိပြီတဲ့နောက်မှာဆက်သိတာခိနာဇာတိ ငါနောင်ဘဝမှာဖြစ်မဲ့ဆိုတဲ့ဇာတိတရားငါမှမရှိတော့ဘူးဆိုတာသိသွားတယ်။ကုန်ပြီဒါနောက်ဆုံးပြိပဲ။နော်ဇာတိပရိသရေနေရဖို့နောင်ဘဝအတွက်သတိဆိုတာမရှိတော့ဘူး။ပရိသရေနေဖို့မရှိတော့။ဘာကြောင့်သိတာတော့ဆိုရင်အကြောင်းတရားမရှိတော့သည့်အတွက်ကြောင့်မရှိတော့။ငါဖို့နောင်ဘဝမွေးမဲ့ဆိုတာမရှိတော့ဘူးလို့သိတယ်တဲ့။ခိနာဇာတိဇာတိဟာကုန်သွားပြီ။ ဝိတိတံမြတ်စရိယံမြတ်သောအချက်မဂ္ဂင်၈ပါးအချက်ဟာငါပြည့်စုံသွားပြီငါလုံဝအထွတ်ထွတ်ရောက်သွားပြီငါချင့်ညင်တဲ့အချက်ဒီလုံဝအောင်မြင်သွားပြီအထက်ရောက်သွားပြီလို့သူဆိုလိုတယ်ဝိတိတံမြတ်စရိယံကျင့်သုံးပြီးဖြစ်သွားပြီကတံကရဏီယံရှင်နဲ့နှလုံးထဲမှာစိတ်ထဲမှာပေါ်နေတဲ့အညစ်အကြေးတွေကိုဖယ်ဖို့စူးစမ်းတဲ့လုပ်ငန်းကြီးကပြီးသွားပြီဒါသိသွား ရှာနာဖြင့်အဲ့လိုကိုတိမယ်။နာပရံအိဋ္ဌတ္တယ။နောက်ထပ်စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့ဘာလို့ဆရာရှိသေးလဲ။ဘာမှလို့ဆရာမရှိတော့။ပြီးသွားပြီလေ။တခါလည်းနဲ့အပိတ္တလုံးလိုက်ပြီ။အရဟံတမေဖြစ်တာနဲ့ဒါတွေအကုန်ပြီးသွားပြီဆိုတာလည်းပဲသူ့ကိုယ်တိုင်ကရှင်းရှင်းလင်းလင်းကြီးသိပါတယ်။သူပြောတယ်နော်။ရှင်းရှင်းလင်းလင်းကြီးသိပါတယ်။အဲ့လိုမြတ်စွာဘုရားကဝိပဿနာကူးရာကနေပ
hogger. Tali never shimbiar. Oh? Breather is racomi. Lame breather is racomi. Yamaseria jingo chinel. Haleve, be that be. Kiri da bevu kesa sure, lungani ule, be one lo be doavi. Now that Lucia Mashirobu. Titoare. So be do.
Yes, sir. Yeah, Nikon Chok Pap, you're light. But yet, that Tema Tondarika Paradras, I'll call it. Bona idea bar. Honey, that or Yahani go horabe. Dive a piadia old lana jare boguri de me. A bona idea barla. Tibin Lurile Bamabo. Any man, yes, sir. Yeah, be that ma, Pasagali, tell I don't so. A young osadi baku, dina do, andre na dinia, dina nina. Tahare, say ye, and ye jerigo, alone sit your pite, nina, sit your vipsatavi. Tianoha, say ye, and ye jerry, alone sit your pidu pitavi. Dancing on lobidavi. Tisigali temilet, andre na dina nina. I don't know if you have a barney there. Don't the Rica Paradras ask, Bonaga. Do ye? A use have arons. Good load hard at Macaumuri. Uma went knee load hard at Macaumu. Ya load hard at Macaumu. Who nigger load hard at Macaumu. Eri Macaumu agudurigo. King are ye net domo. Me in a sejolai lucian, pio des, you sashi. Tea you say a ganiti or no, any machine did away. No, pale the garden, sit up. Cool as he did away. Any aluria, madama, evi surrechema y chura. Alaga chura, mofu. Then it don't load her aguduri, pio poso, be the chura. She chosen no chura, mofu, pulo, I lo chura, mofu. No, load her aguduri, pio poso, be right. King of me, you choja. Teresa, a pamas and divet, and the nitinu ye jola, miajue. Listen, let children ye are a shide. Drua. Erlu. Chatu yam yamama let ye la choja a shide. Eri ye chojin ye ye jaga, tenito, magonari, load her, ye chola lucian, dancing doare. Chusar, alu. Any use I see it, Bona Jigu, Yasavia, Dionus, Andre na Dina Nina. A twin man say it with a sejo light away. And a lule may like Yasavia, Diago, Sunda like it, Chain Lima. Do a bata me, Rosa. Kiss a deep banner, Pong Goromo, Pahukan, the day Dina it. A sing Gorama, yo. Pahuka sura miku, ye chu dwadala. Tu made it ye chu dwadala sura. The kilidari u miau ye da chu the la lu made, no? Taman is in ye chura mo, pura mofu. Eri pahuka miku, ye chu wu. Tansen mood, ye chu wu dwadala lu. Made a kachara. Yes, of ya dubian made it. Came Jemena pahuka ya nadia. E pahuka nadiga pahadre lay. Padre me a biora also. Came Pauga and he created the deed. Pauga make a palo bean I narrow. Yes, of Yaga, Pauga and the Biesura, Padre lay. Do a palo be the lelu. Be like there, Kajar all. Tondarika, Paradosa, Bonaya shouted. Lauka, Tameda, he bogorama. Pauga, the deed, Pausanata. Lutu Miyasuga, Lu Miyasuga, Are Singorma, Lu Miyasuga. Pahuka Sure, Miku. Anyajiri, Aguduriga, Sinjazire, Miepshe, Aloha, Dima Pure, Ponya Tamada, Hi, Pogorma, Pahuka, Nedi, Bahusanata. Lu Miyasuga, Pahuka, Nedi, Miku, Yi Chula Mesue, Magamu Aguduri, Denditalon, Lotare, Magamu Aguduri. Aloha Pyotware, Sijo Dansin Bilalu Yare. Pahuga Bana Nadia Pahuno Babagama. Bawa Hedi. Luria Babagama, Katam Bawa Hedi. Go Lotare Magamu Aguduri Gu, Amy Ted Wabido, Sijo Nijare. T. Shusajia, Kaneti Shir in Yam. Great is it. She chose her. Magamu Auduri Adre, Nansen Mood, ye chose her.
အဲ့ဒီအယူဆနဲ့မြတ်စွာဘုရားကိုမေးတာနော်သူတို့ဓမ္မနာလူမျိုးတွေဟာအဲ့ဒီမှာသွားပြီးတော့ဖာဝုကမြစ်တယ်မှာရေချိုးလိုက်တာနဲ့တနေ့လုံးလှုပ်တာတယ်ဘုကောင်းဘုအုပ်သူတွေကုန်သွားရောတော့ဟုတ်တာပဲလွယ်တာပေါ့နော်အော်တချို့ဘာသာတွေမှာလည်းကြည့်ဖရာသခင်ရှေ့မှာတူထောက်ပြီးတော့ ကိုယ်တော်ဗဒမအောက္ကသကရောကျုံးနဲ့ကရောဝန်ခံလိုက်တဲ့ဆိုရင်အကုသို့ပျောက်သွားတယ်လို့တကယ်ကတော့ပျောက်သွားတာအကုသို့ပျောက်သွားတာမဟုတ်ဘူးအကုသို့လှုပ်ပြီးသားကိုမလှုပ်ရသေးဘူးလို့ပြောလို့မရဘူးလှုပ်ပြီးသားလှုပ်ပြီးသားပဲသို့တော့လှုပ်ပြီးသားအပေါ်မှာဒီစိတ်ရပူလောင်နေမှုဟန်တာဖို့အတွက်ဝန်ချတောင်းမှန်တာဖြစ်တယ် လုပ်ပြီးသားကိုဖယ်ရှားတာမဟုတ်ဘူးဘုရားဝတ္တရီကကရောတယ်ဆိုတာလုပ်ပြီးသားကိုဖယ်ရှားတာမဟုတ်ဘူးလုပ်ပြီးသားအတွက်စိတ်တအုံနှွေးနှွေးဖြစ်ပြီးတော့စိတ်ဆင်းရဲနေတာပျောက်အောင်လို့လုပ်တာတိုးနေမဲ့အကုသို့ကနှစ်ခုရှိတယ်အာရမ္ဘဆလှုပ်တွန်းကဖြစ်တဲ့အကုသို့ဝိပတိတာရဆလုံးမိတဲ့အပေါ်မှာတအုံနှွေးနှွေးစိတ်ပူနေတဲ့အကုသို့အဲ့နှစ်ခုရှိတယ် အဲ့နှစ်ခုတည်းမဲ့ဝန်ချတောင်းမှန်နေဆိုတာဝိပတိတာရဆလုံးမိတဲ့အမှားအပေါ်မှာတအုံနှွေးနှွေးဖြစ်နေတာပြောက်ဖို့လိုပါတယ်။နော်လှုပ်ပြီးသားကိုပြောတာမဟုတ်ဘူး။ဘာလို့လှုပ်ပြီးသားလှုပ်ပြီးနေပြီလေရှိမှာဖြစ်တာ။ထိတ်ခေါက်ပြီးမှတောင်းမှန်လို့ထိတ်ခေါက်တာခေါက်ပြီးနေပြီလေ။အဲတောင်းမှန်နဲ့ထိတ်ခေါက်တာမခေါက်ဘူးလို့ဖြစ်မှာမဖြစ်ဘဲနဲ့ခေါက်တာခေါက်တာပဲလေ။ကိုလ
ကျင့်မတူကိုလုံးတဲ့အာဟုသူတွေကိုဖရာသခင်တမ်းမှာထူထောက်ပြီးတော့ကွန်ဖက်ရှင်လုပ်လိုက်ရင်ဒီအာဟုသူတွေလွတ်သွားတယ်ဖရာသခင်ကပဲကိုစားခံမလို့လို့မဟုတ်ဘူးအဲ့ဒါတော့เนาะခံမှာမဟုတ်ဘူးခံလို့လည်းမရဘူးအဲ့တော့ဘုရားဝတ္တရဲ့ဟောပြောခြင်းနဲ့တခြားဘာသာဟောပြောခြင်းတွေကကွဲပြားချင်တာမျိုးရှိတယ်ဆိုတော့သိတယ်အဲ့တော့ မြတ်စွာဘုရားကအဲ့ဒီဘာဟုကမြင့်သွားသလားကိလေသာတွေတန်ဆင်မှုတဲ့အဲ့ဒီမှာရေချိုးသလားသူမေးချင်တာအများကတော့ယုံကြည်ခြင်းနဲ့အဲ့ဒီမှာရေချိုးတန်ဆင်ကြတယ်ဆိုတော့မြတ်စွာဘုရားကခါထာနဲ့တုံ့ပြန်ပြီးတော့ပြောတယ်ခါထာဆိုတာကြပြပဲဘာစလို့ခေါ်တယ်စကပြန်နဲ့မဟုတ်ပဲねချစ်လက်တဲ့စကလုံးလေးတွေနဲ့ပြန်ပြီးတော့ဘလို့တုံ့ပြန်အောင်ဆို ပါဟုကံအဓိကကင်္စာခေယံတုံတရိကံမဟိတရတတိပယကင်္စာအထောပါဟုကနတိမြတ်စွာဘုရားဆုလိုတာကလူတွေဟာတဲ့တန့်စင်မှုအတွက်တဏှတလောက်ထားတဲ့အာဟုသူတွေတန့်စင်မှုအတွက်တချို့ကပါဟုကမြင့်ကိုသွားကြတယ်တချို့ကအဓိကကာဆိုတဲ့ စက္ကံကိုသွားကြတယ်တချို့ကကရမြစ်ကိုသွားကြတယ်တခိုးကတုံတရီကာဆိုမြစ်ကိုသွားကြတယ်တချို့ကမဟီမြစ်ကိုသွားကြတယ်တချို့ကတရတတိမြစ်ကိုသွားတယ်အဲ့တော့တရတတိဆိုဗမာပြည်ကသူရတတိလို့ခေါ်တဲ့ဟာမြစ်ရဲ့နာမည်ပဲဗမာတွေကတော့အဲ့ဒါလဲကိုးဝယ်လိုက်တာပဲတရတတိမေတော်ကြီးဆိုပြီးတော့ကိုးဝယ်ထားတာနော်မြစ်ကိုကိုးစားပြုပြီးခေါ်တာတဲ့အဲ့ဒါလဲ လူတွေရဲ့ယုံကြည်ခြင်းနဲ့သွားတဲ့နေရာတခုဘယ်ရာဂဆိုတဲ့မြစ်ကိုသွားတယ်ဘာဟုတ်မတီးဆိုတဲ့မြစ်ကိုသွားတယ်ဘာလို့သွားကြတာတော့လို့ဆိုနေဆံပြီးပါလောပက္ခံတော့ကန္နကံမောနတုစတိအမြဲတမ်းသွားပြီးတော့ရေချိုးကြတယ်ရေချိုးတာခန္ဓာကိုယ်ကညစ်ပတ်နေလို့မဟုတ်ဘူးမကောင်းမှုအာဟုသူတွေလှုပ်ထလို့ရှင်အဲ့ဒီမကောင်းမှုအာဟုသူတွေကလွတ်တယ်ဆိုတဲ့ယုံကြည်ခြင်းနဲ့အဲ့ဒီမြစ်တွေသွ
But the Nam let a Ludia ha, Ari Miku, Need Hindua. Pelu and Need Hindua, Kanaka more, not those a deed. To load her a Nigeria, Beroma Mabiao Mood. Magamu load her a Beroma Mabiao Mood, me, me, children, Racho. May load her a Agudua, she name my way. Ye chuin at a blue fool solo.
She chulu lumezo, miete angaria, miechu navelli, bijoni varile, miechu nijanave. Eri mi got a lot that he gone as solution. Allo, miete at the waria bullufu shirabo. Ero de caracama la chure luga, Pablo Luaman. Ero, Yosavia, Nisan be balo pecandor. A mere and dobby, Timiego, a baby, echo nida. Me. ညွန်းနွမ်းနဲ့မကောင်းမှုအောက်သို့လှုပ်ထားတာတွေကပေတော်မှမပြောက်ဘူးတဲ့အဲ့မြေချုံနဲ့တော့မပြောက်ဘူးတဲ့ဆိုပြီးတော့ကိန်းတုံတရိကခရိတတိတုံတရိကမြေကဘာတတ်နိုင်မှာလဲတဲ့ကိန်းပြာကကိန်းဘာဟုတ်ကန်တည်းပြာကမြေကရောဘာတတ်နိုင်မှာလဲလှုပ်ထားတဲ့အကုသိုလ်တွေကဘာတတ်နိုင်မှာလဲတဲ့သူကဘာဟုတ်ကမြေကလည်းဘာတတ်နိုင်မှာလဲပဲလူပုဂ္ဂိုလ်မျိုးမတတ်နိုင်တော့ဝေရိ ကတ္တကိဗိတံနရမကောင်းမှုအကုသိုလ်ဤငါးပါးသီလကိုချိုးဖောက်ပြီးတော့သူများတဲ့တတ်တဲ့သူများဥစ္စာခိုးတဲ့သူတို့ကတမ်းများပြမားတယ်လိန်ပြောတယ်အယက်သေးစာတောက်စားတယ်အဲ့ဒီကောင်ကသူရလာတယ်မကောင်းမှုအကုသိုလ်တွေကိုအဲ့ဒီမြစ်ပြီးသွားချိုးယုံနဲ့ဘာလုံးနိုင်မှာတော့ရှေချိုးယုံနဲ့မရဘူးတဲ့နာဟိနံတော်ရည်ပပကမိနာ ရှုံးရတဲ့အလုတ်ကိုလှုပ်ပြီးတော့မြည်ရည်နဲ့သွားတန်းစင်လို့ဘယ်တော့မှမပြောက်ဘူးတဲ့များစွာဗျာမပြောက်နိုင်ဘူးတဲ့ဒါတုတ်တတဝေတရာဖက်ခုဖက်ခုတုတ်တသူပေါ်သထောတရာသူတို့ကတပေါင်းလာပြီလို့ခေါ်တယ်ဖက်ခုနီနက်ခတ်နဲ့ရှင်နဲ့အချိန်တပေါင်းလာပို့ပြီးတော့စွန့်ထက်တယ်ဖက်ခုနီနက်ခတ်လာနဲ့ကောင်းငင်မှာဖက်ခုနီနက်ခတ် လာနဲ့ပြိုင်းတူရှင်ပြီးတော့ပေါ်လာတဲ့အချိန်မှာရေချိုးလို့ရှိရင်တနည်းလုံးလုံးလာတဲ့အာဟုဇူရီကုန်းတယ်လို့ပြောတာအဲ့ဒီရက်ကိုစောင့်ပြီးချိုးကြတယ်နေလို့နေမြတ်ဖြစ်အဲ့ဒါကိုမြတ်စွာဘုရားဟောတယ်သုဒ္ဓတဝေတရာဖက်ခုတယ်အေးမကောင်းမှုအာဟုဇူရီမလုပ်ဘူးကိုကျင်းသီလာနဲ့ကောင်းမွန်နေတဲ့စိတ်ဓာတ်ဖြူစင်အောင်ထားတဲ့ပုဂ္ဂိုလ်တွေဖို့တယ်ဖက်ခုနီနက်ခါဆိုနေတိုင်းရှိ
ตุฏฐะตุโพธะโรตถาเนี่ยได้มั้ยสินเจเรอุบုံนี่ขึ้นนี่มาเว้ยตุฏฐะตะตุสิกัมมัตตะตระตันมิสสติวะโกกระไรก็อัจฉิงก้องพี่รอณีได้ปกติเดียวหาตู้เยอัจฉิเนี่ยอเมรังก้องหมอนพี่สุนนี่มาล่ะဖြစ်တယ်ถ้าจะโวสุပြီးတော့ณีก้องชုပ်ပြီးမြတ်စွာဘုရားပါပြောတော့ဣတိဝတိနာဟိပြမနာတဘာဖူတေတုကရောဟိခေမတ นีลันนักขุไปไล่เดเอ้แม้อะไรยုံจีပြီးတော့မြစ်แท้သွားပြီးတော့ရေချိုးနေုံနဲ့မင်းမကောင်းမှုအောက်သူတွေပြောက်ဝမဟုတ်ဘူးတဲ့မင်းမကောင်းမှုအောက်သူပြောက်ချင်လို့ရှင်ဣတိဝတိနာဟိပြမနာငါဟောတာတဲ့မက္ကိရှိပါအကျင့်တရားဆိုတဲ့တန့်စင်တဲ့ရေနဲ့ပဲလုတ်ပါလို့ပြောတာနော်ဣတိဝတိသာသနာကနီးလန်းပြထားတဲ့အခုငါဟောခဲ့တဲ့ဝိပဿနာကျင့်စင်တဲ့သားလည်းမင်းတန့်စင်လို့ရမယ် ချေချိုးရုံနဲ့မရဘူးဝိပဿနာကျင့်ပြီးတန်းစင်အောင်လုပ်ပါတဘပူတေသူကရောဟိခေမတံမင်းစိတ်တရဝရီကိုဒုက္ခပေးဖို့မစင်စားနဲ့တရဝရီအားလုံးပေါ်မှာမေတ္တာထားအဲ့ဒီနီးနဲ့တန်းစင်လို့ရတယ်ဆိုပြီးမြတ်စွာဘုရားဟောတယ်ပြီးတော့သစေမုတာနာပနတိမင်းဘယ်တော့မှလိမ်မပြောဘူးသစေပန္နနာဟိန္ဒတိသူတော်ဘာကိုမငြင်းဆဲဘူးမတတ်ဖြတ်ဘူး တော်ဝါရီကိုမငြင်းဆဲဘူးမတတ်ဖြတ်ဘူးသစီအဋ္ဌိဏနာတိယတိသူများမပေးတဲ့ပစ္စည်းကိုမတရားမယူဘူးတတ္ထဟာနောအမစ္စရိယရဏသုံးဝါရဲ့ခုံကိုယုံကြည်တယ်အနှမြောမဖက်ဘူးနော်ရဲ့ရောတဲ့စိတ်ဓာတ်ရှိတယ်အဲ့ဓာတွေဒီလိုကိုကျင့်တရားတွေကောင်းနေမဲ့ဆိုရင်ဂိင်္ဂါဟတိခယံကတော်ရတယ်မင်းကရမြကြီးသွားပြီးတော့ဘာလုပ်ဆရာလို့လဲ ခေအမြတ်ရည်သွားချို့ဘာလို့ဆရာလို့လဲဥဒ္ဒပါဏောပိတေကရနဲ့မင်းအိမ်ဘေးမှာရှိတဲ့ရေတွင်နဲ့ဒီကရနဲ့ဟာတူတူပါပဲရှေးဆိုတာဘယ်နာချိုးချိုးရေဟာတူတူပဲကိုယ်ရင်ရှိတဲ့ပိုက်ကနေဖွင့်ချိုးလဲဒါပဲတွင်းသွားချိုးလဲဒါပဲမြစ်ထက်သွားချိုးလဲဒါပဲရေဟာရေပဲနော်ခန္ဓာကိုယ်ရှိတဲ့အညစ်အကြေးတို့ဘာလို့ဆင်းမပေါ့မင်းရင်ထဲကကိလေသာတော့ဒီစိတ်ရဲ့အညစ်အကြေးတော့မစင်ကြနိုင်
ติริลินเนี่ยရှင်းပြလိုက်တဲ့အခါမှာအဲ့ဒီသုံးတရိကပါရရဇာဆိုပုံနာကြီးอ่ะသဘောကျသွားပြီးတော့ဘုရားဘာသာဖြစ်ကုပြောင်းနေကုပြောင်းရုံနဲ့မကဘူးမြတ်စွာဘုရားကိုခွင့်တောင်းပြီးတော့ရဟန်းဖြစ်ခံယူလိုက်ပြီးတရားဓမ္မကျင့်ကြံကြိုးကတော့သူကယဟန်ဖြစ်သွားတယ်နော်သူ့အတွက်အများကြီးကြိုးရှိသွားတယ်လားဒါကဒီဝဋ်ထတုတ်ရဲ့ဏိဂုံးချုပ်ဖြစ်တယ်ဗောဝဋ်ထတုတ်မှာအခုလို့ တုံတရိကပါရရဇာဆိုတဲ့ပုံနာကြီးနဲ့ပုံနာကြီးကိုဟောပြောတဲ့တရားနဲ့မြတ်စွာဘုရားအဆုံးသတ်လိုက်တယ်အဲ့တော့မြတ်စွာဘုရားဟောတဲ့တရားကလည်းစိတ်ရဲ့အညစ်အကြေးတွေကိုဆေးလျော်နေဦးပေးတာဖြစ်တယ်အိန္ဒိယနိုင်ငံတနိုင်ငံလုံးမှာလူပေါင်းများစွာဟာဂရိထီအောင်ဒီအစွဲလမ်းကြီးရှိနေတယ်ဗမာပြည်မှာတော့ဒီအစွဲလမ်းမရှိဘူးအိန္ဒိယနိုင်ငံမှာမကောင်းမှုအောက်သူတွေကိုမြေရင်နဲ့ဆေးချောလိုက်လို့
ပါပြောက်တယ်လို့ရှုံးချီယူဆပြီးတော့လုံနေကြတော့မှရှိတယ်။မြတ်စွာဘုရားဟောခဲ့တဲ့တရားတော်မှာတွေသူတို့မေ့သွားကြပြီ။မေ့သွားကြတော့လုံတယ်လူတွေဆက်လုံနေတယ်။ယုံကြည်တဲ့လူတွေကဆွဲလန်းနေတယ်။ခဏချင်းလုံတော့မယ်။တခြားနေလန်းနေဟာရှင်တွေကစိတ်အညစ်ကြေးတွေကိုဖယ်ရှားနိုင်တဲ့နေဟာမြတ်စွာဘုရားဟောတဲ့မဂ္ဂင်၈ပါးအကျင့်တရား၄ပါးတပါးတခြားနေမရှိ။မှတပါအခြားမရှိ။ဒီတိုင်းပဲမှတ်သားပြီ။
ဒီလိုဆုံးဖြတ်ချက်ချပြီးတော့မြတ်ဗုဒ္ဓရဲ့ဆုံးမတိုင်းလိုက်နာကျင့်သုံးနိုင်ကြပါစေကုန်သတည်း